ไอ้ไทยเนี่ยเราอ่ะตัวปู่เป็นมันน่ะรู้ไปจี้เนี่ยเลยอ๋อไอ้เป็นมันไอ้นานๆๆๆเอาไปลงเอาไปอ๋ออีนานๆเอาไปลงอ๋อเสียไอ้ไม่ติดตัวเนี่ยบ่มันรู้มันก็ตุ๊ถ่ายเนี่ยจ้ะเนี่ยเนาะถูกป่ะเลยว่าต้องมาป่ะเลยမဘိုင်လည်းခွင့်လို့ပါအကြည့်နေလို့တယောက်ကိုတော့1000လောက်တော့လက်ဖွဲ့တော့မင်္ဂလာဆောင်ဒါမှမဟုတ်တယောက်3000လောက်လက်ဖွဲ့တော့မင်္ဂလာဆောင်မဒူကီဆိုရင်3000နဲ့မြောက်ကြည့်လိုက်2000ဆိုရင်တယောက်3000လက်ဖွဲ့ဘယ်လောက်ရမလဲ3200တောင်ရမှာနင်းကိုမုတ်ဆိုးမလေးမကင်းကတဲ့အပိုင်းရှည်တဲ့အပိုင်း1500ဟိုဖြစ်တဲ့ဇလန်းတွဲကိုငါမင်းသမီးတင်ပြီးရိုက်ပေးမယ်လို့ဖြတ်ချောက်လည်းနင်းပဲမင်းသမီးလည်းနင်းပဲအဖေလည်းနင်းပဲ supporting လည်းကိုပဲအမေလည်းကိုပဲအဲဒရိုက်တာရိုက်ပေးမယ်လို့ပြီးတော့ဘယ်မှမမတည်ဘူးနင်း page မှာပဲငါတို့ပြကြည့်စမ်းခိုက်ကြီးတွေကမှဒုကီယာကိုကျွန်တော်တယောက်3000လောက်ခွဲလူရောက်2000ဆိုရင်3000တောင်ရလိုက်တော့ပြောတော့တယောက်1000လောက်သူ3000ဖြစ်သွားရအခုတော့နည်းနည်းလေးတယောက်1000ဘာမှလုံးလုံးမရဘူးဟာချိန်မရှိတာကြတဲ့ငွေသွားလွှဲရအောင်မယ်စိတ်မပူနဲ့ True Money ကညံနေမှန်နေမိတ်ဆွေနာမှာငွေသားရရန်အားမခံပြီးရခိုင်နှုန်းပုံမပေးရတဲ့ True Money ရှိတယ်အခုပဲစမ်းသုံးကြည့်ဖို့ဖန်လို့လောက်လိုက်လုံခြုံဆုံးနဲ့အမြန်ဆုံး True Money ငွေလုံးငွေထုတ်မင်္ဂလာပါမတွေ့ရပဲကောင်းပါလားကျွန်တော်တွေ့မှာစလို့ပတ်ပြင်းနေမြေကွက်တွေကြာမြေကွက်တွေကြာပါမြေတိုးနေဒီလိုပါဟာကိုကျော်တို့ကချယ်ရူးကနေပြီးတော့မှ나이တွေကိုဒါ live see လွှင့်ပြီးတော့မှရောင်းနေဆိုတဲ့အချိန်မှာကိုကျော်တို့ဒါအဲရောင်းပေးခဲ့တယ်ရောင်းပေးခဲ့တဲ့အခါကျတော့ဒီရောင်းပေးခဲ့တဲ့အမှုပညာရှင်တွေအကုန်လုံးချယ်ရူးကနေဖိတ်တယ်ဖိတ်ခေါ်တဲ့အခါကျတော့ကိုကျော်တို့ကပြင်ဦးလင်မှာပဲများသောဖြစ်ရှိတာဒါပေမဲ့ဒီကြုံကြိုက်တယ်ပေါ့နော်ရန်ကုန်ရောက်လာတဲ့အချိန်နဲ့ကြုံကြိုက်တဲ့အခါကျတော့ဒါလာရောက်ပြီးတော့ဒီပွဲလေးကိုတက်ဖြစ်တာပေါ့လေအတွေ့အကြုံတွေကတော့ကိုကျော်တို့ပြောင်းလဲသွားတဲ့အခြေအနေနဲ့အချိန်ခါမှာလိုက်ပြီးတော့မှ platform သစ်တွေပေါ်လာတဲ့အခါကျတော့ကိုကျော်တို့ရှောက်လန်းကြည့်တာပေါ့နော်စမ်းသပ်ပြီးတော့ရှောက်လန်းကြည့်တဲ့အခါမှာအဆင်ပြေတယ်လုံနိုင်တာကိုတွေ့ရတဲ့အခါကျတော့ဒါလေးကိုဒီဇိုင်းမမတ်နဲ့လုပ်ဖြစ်တာပေါ့နောက်တစ်ခါကျတော့စီးပွားရေးနယ်ပယ်တဲကိုခြေလှမ်းလိုက်တယ်လို့လည်းပြောလို့ရတဲ့အခါကျတော့စီးပွားရေးလုပ်ငန်းတွေလည်းလုံးတက်လာတဲ့အမြင်ကလည်းရှိလာတဲ့အခါကျတော့ investment တစ်ခုအနေနဲ့ဒါစီးပွားလေးတွေလည်းလုံးကြည့်လာတယ်ပေါ့လေအမှုပညာကတော့လုံးတော့လည်းလုံးတယ်ဒါပေမဲ့အရင်ကလိုမျိုးနေ့စဉ်ရက်ဆက်ကားရိုက်တွေကြီးပဲရှိနေတဲ့ဘဝကတော့မဟုတ်တော့ဘူးပေါ့ပြီးတော့ကိုကလည်းရွေးချယ်ပြီးတော့မှနောက်ပိုင်းအလုပ်တွေလုပ်တဲ့အခါကျတော့စီးပွားတစ်ဖက်အမှုပညာတစ်ဖက်ပေါ့လေအဲ့တော့တစ်ဖြည်းဖြည်းနဲ့လည်းအတွေ့အကြုံတွေကပို့ပြီးတော့မှစုံလာရလို့လည်းပြောလို့ရတာပေါ့အမပေါ် live ကတော့ရေတနာ live တွေကမျက်နှုံးနဲ့စားကြရပါတော့နောက်ပိုင်းကျတော့ဖြစ်ဖြစ်နဲ့လည်းသိရတဲ့အချိန်မှာနှစ်ယောက်တွဲမြင်လာတဲ့ခါကျတော့ရေတနာ live scene တွေလုပ်တယ်။ရေတနာ live scene လုပ်ဒီမြေ live လေးတွေနောက်ပိုင်းကျလာငားတဲ့အချိန်ကျတော့မတူတဲ့ line လေးကိုလည်းခွဲထွက်ချင်တာလည်းတခြားပြီးတော့အဓိကအမြေကိစ္စကကျတော့သူတို့က join တယ်သူတို့ join တဲ့ခါကျမျိုးလုံးမြေ live လေးတွေလုပ်ရင်းနဲ့မှဒါဆက်ပြီး live stream ဖြစ်သွားတာပေါ့နော်ဘလို့ join လဲဆိုတာကိုကျွန်တော်ဆက်ပြလိုက်ပါဟုတ်ကဲ့ပါတော့အမည်လုပ်ငန်းကတော့ကျွန်တော်တို့မိသားစုကလှုပ်လာတာနှစ်တည်းအရင်ကြာပြီလေကြာပြီပြီးတော့နောက်တစ်ခါကျတော့မိသားစုကလည်းပြင်ဦးလင်မှာပဲနေတဲ့ခါကျတော့ပြင်ဦးလင်ရမြေရန်ကုန်မှာလည်းနေတဲ့ခါကျတော့ရန်ကုန်ကမြေအဲစသဖြင့်ပေါ့ပြီးတော့နောက်အသီးမိတ်ဆွေတွေကလည်းတောင်ကြီးကလောဘက်မှာရှိတဲ့ခါကျတော့အဲ့နေပယ်တွေကကိုကျွမ်းကျင်တဲ့ခါကျတော့ဟိုအမားနေတဲ့နေအောင်လို့လုပ်လို့ရတာပေါ့နော်ပြီးတော့တနေ့ရတနေ့ရပြောလိုက်ရင်တော့ဒီမြေကတော့အဘယ်နာမှာရှိတယ်ဘလို့မြေပေါ့ရာခိုင်နှုန်းတော်တော်များများပေါ့လေတရားရာခိုင်နှုန်းတော့မသိပါဘူးရာခိုင်နှုန်းတော်တော်များသိတဲ့ခါကျတော့အမှားကင်းအောင်လို့လုံနိုင်တာပေါ့လေအမှားကင်းအောင်လုံနိုင်တဲ့ခါကျတော့အဓိကကတော့ကိုရီးယားရဲ့မီယူဖလာပေါ့မိဘစီးပွားဖြစ်တဲ့အတွက်ကြောင့်လို့ဒီမြေကိုကိုကလည်းဆက်ပြီးတော့မှလုံနိုင်တာပြီးတော့ကိုကျော်တို့မှသွားနိုင်လာနိုင်တဲ့စွမ်းအားရှိရန်ကုန်လာတော့လည်းကိုအိမ်ပဲပြည်ဦးလင်သွားတော့လည်းကိုအိမ်ပဲကိုမျိုးပဲအဲစသဖြင့်ပြီးတော့တောင်ကြီးမှာလည်းအကူရီမားတွေရှိတဲ့ခါကျတော့လည်းကိုမျိုးပဲကိုအိမ်ပဲဆိုတဲ့ခါကျတော့ဒီနေရာတွေအားလုံးကကိုနဲ့ကလုံးဝကိုအိမ်ပြီးတော့ကိုအိမ်ပဲဖြစ်နေတဲ့ခါကျတော့အစိမ့်တက်တက်ကြီးဖြစ်နေတဲ့ခါကျတော့ဟိုမတည့်တဲ့နေရာမျိုးပေါ့နော်ဥပမာကိုမရောက်ဖွယ်တဲ့နေရာတစ်ခုကိုကသွားပြီးတော့မှဒီမြေလာရောင်းပေးဆိုလို့ရှိရင်တော့ရောင်းပေးချင်မှရောင်းပေးနိုင်ပါလေမရောင်းလည်းမရောင်းရဲဘူးကိုကကြတော့ဟိုပြီးတော့တချို့ဆိုတော့ရှိပါတယ်ဟိုမြေခွက်လိုက်ဖွင့်မှုလာအပ်တာမျိုးရှိတယ်ဒါပေမဲ့ကိုကရန်ကုန်နေထိုင်ချပြီးတော့ပဲတခြားနေရာမှာသွားလွှင့်ရမှာမျိုးလို့ဆိုလို့ရှိရင်မျက်နှာတော့မလွှင့်ဖြစ်ဘူးအဲမြေခွက်လိုက်ဖွင့်မှုလာအပ်ပြီဆိုလို့ရှိရင်အဲ့နေရာတော့ကိုလည်းအရင်ရအောင်သွားကြည့်အခုကမြေခွက်လွှင့်ကျင်လို့ပါဆိုဟုတ်ကဲ့ဘယ်တော့လွှင့်မှာလဲအဲ3ရက်နေလွှင့်မယ်ဆိုလို့ရှိရင်2ရက်နေရောက်မယ်3ရက်လွှင့်မယ်ဆိုတာမျိုးလုံးလို့မရအောင်ပြောလို့တော့အဲ3ရက်နေလောက်လွှင့်နေတယ်ဆိုလို့ရှိရင်28-28လောက်ထဲကသွားအဲ့မြေခွက်နေရာကိုသွားကြည့်ပါလေလောက်ရမယ်ဆိုတော့သွားကြည့်ဆိုတဲ့ခါကျအဲ့လိုမျိုးအချိန်ပေးပြီးသွားနိုင်လာနိုင်တာမျိုးကြ2ရက်စလုံးမှာအဲ့လိုမျိုးရှိရပါတော့အဲ့လိုမျိုးကြည့်ပြီးတော့မှပဲအဆင်ပြေမဲ့အခါကျတော့ခုနကသူပြောသလိုပဲမျိုးဟိုကို့အိမ်လိုလိုမျိုးဖြစ်နေတဲ့ခါကျကိုကသွားကြည့်လို့လည်းရတယ်အဲသွားကြည့်ပြီးတော့မှဒီဟာအဆင်ပြေလားမပြေလားသူပြစားကြုံစားနိုင်ဆိုတော့အရန်ကိုမှဒီဟာရဲ့အရန်တောင်းဝန်ကြီးရဆိုတဲ့ခါကျလေအဲ့လိုမျိုးသွားကြည့်ပြီးတော့မှလောက်ရတဲ့ခါကျဒီရင်းနှီးနေတဲ့နယ်ပယ်ဖြစ်တဲ့ခါကျတော့အဲ့လိုမျိုးကြတော့ခြောက်လို့ဖြစ်သွားတာပေါ့နော်ဒီကပြီးတော့မြေလုံငန်းလောက်တာတော့ဥပဒေနဲ့ကလည်းဟို
လုတ်ကင်းမှာပဲလုတ်လို့ကောင်းတဲ့ခါကျစွတ်လုတ်လို့မရပါဘူးလေဒါပေမဲ့လည်းဒါကတော့နည်းနည်းလေးဟိုကိုယ့်ရဲ့လက်လန်းမိတယ်လို့မျိုးဖြစ်နေတဲ့ဟာလေးတွေပဲလုတ်တာပဲအကုန်လုံးတော့မလုတ်ပါဘူးလာအပ်တယ်တနိုင်ငံလုံးလာအပ်တယ်မလုတ်ကြောက်လို့မြေတော့မစုဘာလို့လဲဆိုတော့ဘာလို့မြေမစုလဲဆိုတော့အစတည်းကကိုကျော်တို့မှမြေရရှိပြီးသားပဲဆိုတော့သိပ်ပြီးစုစရာမလိုစုရမှာတော့တခြားဟာတွေပေါ့ဥမာအစီတွေပါတွေစုရမှာမင်းများစားပြီးတော့ပါမျိုးကြည့်ရမပါဘူးငါပြောတာပါအာပြောတာရပါတယ်ဟိုမြေလိုက်လာလို့တဲ့ခါကျအမြဲတမ်းနှစ်ယောက်တွေ့ပဲဟားကြအများအခါကျကျွန်တော်တို့ဆက်ဆက်ချင်းကတော့တိတ်တော့မသိဘူးဆိုပေမဲ့လည်းကိုရီးယားကျတော့ဟိုတင်ယူလို့ရတဲ့ခါ तू ကလည်းသိရယ် तू တကူလိုအပ်တဲ့ကြံပေးရမယ်ဆိုလို့ရှိရင်လည်း तू မိဘတွေကစားအကုန်လုံးထောက်ပံ့ပေးရတဲ့ခါကျလုံရင်းနဲ့ကျတော့သိလာတာပေါ့နော်ဒီခါလောရတာအရင်ကအချိန်ကြီးတွေ့များလာပြီဆိုတဲ့ခါကျသိသွားတာပေါ့သူဆောင်နေဆိုတာကတော့ကျွန်တော်တို့အင်းတော့ကားရိုက်တဲ့အချိန်နေမှာထက်တော့ပတ်စံလေးကတော့ဘယ်လိုပြောပြရမလဲပို့ပြီးတော့မှစုပြစ်တာပေါ့စုပြစ်တယ်ဆိုတဲ့ခါကျတော့ဒီမှာကဘာဖြစ်လဲဆိုတော့ကိုလုံရင်ကိုလုံနိုင်သလောက်လေရတဲ့ခါကျဆိုဒါပေမဲ့ဟိုလိုမျိုးကြီးတစ်သေးသေးဖြစ်လာအောင်လေဒီတော့မရဘူးလေအရင်အထက်အရင်က50ချမ်းသာရင်အခုဟို103နိုင်တယ်ပေါ့ဒါပါပဲအရင်က53နိုင်အခု103ဘလောက်ပါပဲရန်ကုန်မှာထိုင်ပြီးလို့တက်လောက်တော့မရဘူးဒါပုံပုံလင်းလင်းပြောတာလေဒါပေမဲ့အဲခီးသွားတာကြိုက်တဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ခီးသွားရတယ်ပြီးတော့ဟိုအိမ်မှာထိုင်ပြီးနေနေတာထက်ကိုရှောက်သွားနေရတာကိုကြိုက်နှစ်ယောက်စလုံးအဲ့လိုမျိုးသွားနေရတာကြိုက်တယ်လင်းနေရတာကြိုက်တဲ့ခါကျအဲ့လိုမျိုးသွားဖြစ်တာပေါ့နော်အမြင်နေလေးကျဲလာတယ်အတွေ့အကြုံတစ်တိလည်းအများကြီးရလာတယ်ပေါ့ဟာချိန်မရှိတာကြတဲ့ငွေသွားလို့ရအောင်မယ်စိတ်မပူနဲ့ True Money ကညံနေမှန်နေမိတ်ဆွေနာမှာငွေသားရရင်အာမခံပြီးရခိုင်နှုန်းပုံမပေးရတဲ့ True Money ရှိတယ်အခုပဲစမ်းသုံးကြည့်ဖို့ဟန်လိုလောက်လိုက်လုံခြုံဆုံးတဲ့အမြန်ဆုံး True Money ငွေလုံးငွေထုတ်သူပဲကားမောင်းတာရောစီစဉ်တာရောဘာရောညာရောကိုယ်ကလိုက်လွှင့်တဲ့ချိန်ကျတော့မိတ်ကလေးပြင်မြောလိုက်သွားလှင်လိုက်တာကျဲမြေခွက်ကြီးဟာလိုက်တော့လိုက်ရပါဘို့လေဒါပေမဲ့အဓိကအစဆုံးစီစဉ်ရတာတော့သူကတော့ပို့ပြီးပင်မန်းတာပါကျွန်တော်ထက်ပို့ပင်မန်းတာပါအဲ့ထိုင်နေရတာပါသူပို့ပင်မန်းတာသူပဲကြည့်နေရတာလေဟောအေးပင်မန်းအေးနာနာနာဒါပဲလုပ်ပါအော်အေးနာနာဒါပဲလုပ်ပါအော်စရာကြီးမသိသူများဘာမှမလုပ်ဘဲငိုတုတ်ထိုင်နေကြရနေနော်ဟုတ်ပါတယ်ဟုတ်ပါတောင်းပန်ပါတယ်ဘာမှပါရင်လည်းခွင့်လို့ပါအခုတော့အေးစေးစေးပါပဲတခုခုထူးကြတယ်ဆိုတော့ပြောပါ live လွှင့်နေတဲ့အချိန်ကျရင်လည်းကိုကျော်တို့ viewer တွေမြင်နေရလေ 1K တို့ 2K တို့သိရမလားမဟုတ်ဘူးအကြည့်နေလို့တယောက်ကိုတော့တစ်သောင်းလောက်တော့လက်ဖွဲ့ရင်တော့မင်္ဂလာဆောင်ဒါမှမဟုတ်တယောက်တစ်သိန်းလောက်လက်ဖွဲ့တော့မင်္ဂလာဆောင်မှာ 2K ဆိုရင်တစ်သိန်းနဲ့မြောက်ကြည့်လိုက်2000ဆိုရင်တယောက်တစ်သိန်းလက်ဖွဲ့ဘယ်လောက်ရမလဲသိန်း2000တော့ရမှာဒါဆိုရင်တော့ကိုကျော်တို့နှစ်ယောက်ဘောကိုတီဆောက်နိုင်ပါအဲ့လိုမျိုးမလုံနိုင်သေးသေးကိုကျော်တို့လည်းယူမှလည်းမဟုတ်ရှစ်လည်းမရှစ်ပါနဲ့လို့ပဲပြောချင်ပါဟုတ်ပါဘူးအဓိကကတော့လေအဲ့ပြီးခဲ့တဲ့ဒီမြေလိုက်တွေလွှင့်တဲ့အင်အားစီမံကိန်းတွေလွှင့်တဲ့အချိန်ကျတော့အဲ့ဒီမှာမင်္ဂလာဆောင်တဲ့ scenes လေးပါသွားတယ်အဲ့ scene ကိုကြည့်ပြီးတော့မှအကုန်လုံးမင်္ဂလာဆောင်ပြီးသွားတယ်လို့ပဲထင်ကြအောင်လားလေယူပြီးသွားပြီယူပြီးသွားပြီယူရသေးဘူးလို့ယူရင်ချိတ်ချိတ်တယ်လို့ဘလုံးဝင်းထဲမှာကျင်းပါမှာဟုတ်ပါဘူးအဲ့ဒီကိစ္စကတော့ညီမလေးရဲ့မီဒီယာဆိုတော့အခုဒီမှာရှိနေတဲ့မီဒီယာတွေကိုတော့ပြောတာမဟုတ်ပါဘူးဘလိုမျိုးအာမေမီဒီယာမြေခံတာပြေးစီရှိတယ်လေဒါလည်းအားလုံးသိပြီးသားပါအဲ့ရနေပြီးတော့မှာရောဖွာကြတာဒါပေမဲ့သူတို့အဲထဲမှရေးထားတာကတော့ကြော်ညာရိုက်တဲ့ဟာအမှန်ပဲဒါပေမဲ့တိုက်တဲ့ကကြတော့ခင်ယောက်ထင်မှရေးတဲ့ခါကျလူတွေကဘယ်တော့မှအဲ့ထဲဝင်ကြည့်တာမဟုတ်ဘူးလေသိရမှာအဲ့ဘောကြည့်ပါဒီလိုမျိုးတွေထင်တယ်ဒါပေမဲ့ဘာဖြစ်ပေါ့အားဖြစ်ပေါ့ဘာဖြစ်ပြောစရာရှိနေော်လဲနာမည်ကြည့်ရပါတော့ခုထိကိုမမေ့ဘူးပေါ့စီစဉ်တော့ဘာမှဆွဲထားတာမရှိဘူးစီပေါ်ရဲ့ခုနကပြောသလိုပဲကောင်းတဲ့အထက်မှာမပါသေးဘူးစူးစားပြီးတော့မှအာခုမှစပြီးလှမ်းဖို့အတွက်ကိုစီပေါ်ရေးလှုပ်ချင်လို့လှမ်းနေရဆုနေတဲ့အချိန်ပဲရှိသေးတာဆိုတဲ့အခါကြတော့လေစေဘောဒီအချိန်မှာတခြားဟာတွေကဟိုလှမ်းတာတွေမလှမ်းတာတွေအဓိကမကြောက်ဘူးဟုတ်စမြတ်တို့ကိုကြောက်ပြောတယ်နင်းတို့ပတ်စံမဲ့နည်းနည်းလေးစုလိုက်လို့အဲ့ပတ်စံရှိပြီဆိုရင်နင်းကိုမုတ်ဆိုးမလေးမကင်းကတဲ့အပိုင်းရှည်တဲ့အပိုင်း1500ဟိုဖြစ်တဲ့ဇလန်းတွဲကိုငါမင်းသမီးတင်ပြီးရိုက်ပေးမယ်လို့ဖြတ်ချောက်လဲနေမယ်မင်းသမီးလဲနေမယ်အဖေလဲနေမယ် supporting လဲကိုပဲအမေလဲကိုပဲအဲ driver ကရိုက်ပေးမယ်လို့ပြီးတော့ဘယ်မှမတည်ဘူးနေ page မှာပဲငါတို့ပြကြည့်စမ်းအားပြအဓိကလိုတာပတ်စံမဲ့လိုတဲ့ခါကအဲ့ပဲနေရှာလိုက်အောင်လို့ခုနကပြောလို့တည်းက live print တဲ့ခါကျရင်သိသိမခွင့်ဘူးအဖွဲ့မှာတဲ့ပြောတယ်ဒါပေမဲ့ကြားထားမှာမလို့ကျင်းနေဘူးဟုတ်ပြီဘာလို့လဲနေကြည့်မယ်လေ3000ရတယ်နည်းလားဘာလို့အဲ့လေဟုတ်တယ်လေအဲ့လိုညင်းလို့မရဘူးကိုဒီတိုင်းမှဖြစ်နေကိုကြောက်ပြရမယ်ကွာ 5K ကြီးတယ်ပဲထားပါတော့ 5K တွေကမှ 2K ကကိုကြောက်တော့တယောက်3000လောက်ခွဲလူရောက်2000ဆိုရင်3000တော့ရတယ်လိုက်တယ်မှပြောတော့တယောက်1000လောက်ခု3000ဖြစ်သွားတယ်မရဘူးအခုတော့နည်းနည်းလေးတယောက်1000ဘာမှလုံးလုံးမရဘူးအကုန်စင်းတော့တန်းနေရစေးပါတက်ကုန်မီဒီယာရှေ့ရောက်တော့နည်းနည်းလေးများမှရနည်းလေးများမှရမဟုတ်မလွယ်ဘူးကြောင်းလဲမှုဆိုတော့ကိုကျော်ကတော့ဖန်ရောက်သွားမယ်ဖြတ်ဖောက်ဆုပ်လုပ်မယ်အဲကြောင်းလဲမှုကြီးတစ်ခုရှိတယ်ပေါ့နော်ဆွမျက်နှိုးကတော့
အဲ့တော့အခုလုံးလောက်ဆိုတော့မရှိသေးဘူးကျွန်တော်တို့ပုံမှန်ပဲအဲ live လေးတွေလွှင့်မယ်အဲကျွန်တော်တို့ခီးလေးတွေသွားမယ်ပြီးတော့အင်းကြီးဆိုင်လေးဆိုင်ကျွန်တော်တို့ပြင်ဦးလင်မှာဖွင့်ထားတယ်ပြင်ဦးလင်ရောက်ရင်လည်းလာခဲ့ကြဖို့ဒီကညီလေးညီမလေးဖွင့်ပါမယ်ဖွင့်ပွဲတော့မဖွင့်နိုင်သေးလို့မဖိတ်သေးတာညီမလေးတို့ပြင်ဦးလင်အလုပ်ကိစ္စနဲ့တော့၎င်းအဲကိုယ့်အကူကိုလာလေပြီးတော့၎င်းကျောင်းရင်လည်းဝင်ခဲ့ကြပါအခုကြည့်နေတဲ့ပြည်သက်တွေအကုန်လုံးလည်းပြင်ဦးလွင်မှာရှိရင်ပဲဖြစ်ပြင်ဦးလွင်လာလေရင်ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့စိုင်းလေးကိုလာခဲ့ကြပါစိုင်းနာမည်ရောစတိုင်လိုလို့ပေးထားတယ်စိုင်းလို fashion လို့ပေးထားတယ်မန္တလေးလာရှိုလမ်းမကြီးပေါ်မှာပဲမန္တလေးလာရှိုမန္တလေးလာရှိုလမ်းမကြီးပေါ်မှာပဲပေါ့နော်စံပြကားကြီးအကျော်လေးမှာပေါ့ဟုတ်ကဲ့အဓိကကတော့ညီမလေးအဲ့ဒါဘာလဲဆိုတော့ကိုကျိုးနေပြီးတော့ရောက်နေတဲ့အချိန်မှာဟိုတယ်ကနေထွက်လာတော့မြန်တို့ရဲ့ make up ဆရာငငယ်ကနေပြီးတော့ဒီနေရာမှာမမလေးရဲ့ location လှတယ်ဆိုတော့ဝင်ရိုက်တော့ဥမာပုံမှန်ဆိုရင်ကွာမြန်တို့ကနေဘူးတန်းကိုမခံဘူးနေဘူးရာပြေတော့ပြေတော့ပြောတာတဲ့မှာခြုံနေပါတိုးမယ်ဆိုဘူးလေအားပါဘူးကျွန်တော်မရအကြောင်းမျိုးဆိုအလားပုံနေလဲတိတ်မတက်ဘူးတကုတ်ရိုက်ရမယ်ဆိုပြီးတော့မှခေါ်တဲ့အချိန်ကျတော့တွားပြီးရိုက်တော့ကိုကလည်းအစားတွေကကောင်းအောင်ပါပဲအဲကွန်းနဲ့ပဲထိုင်နေနောက်ကြောင်မပြီးနိုင်ဘူးတဲ့မပြီးနိုင်ဘူးကြားရတယ်ဒီနေ့ကနေလဲ12နာရီခွဲလို့နေပူကောင်းတက်တယ်မပြီးနိုင်တဲ့ခါကျတော့ကဲမထူးတော့ဘူးဒင်းတို့ရိုက်ပြမယ်ဆိုပြီးတော့မှရိုက်တာရိုက်ရင်းနဲ့ဘာဖြစ်လဲသူကကိုယ်ရိုက်နေအောင်မသိဘူးလေမဲလမ်းမပေါ်တွေပါသွားပြလောက်ပူနေတာကွာဟုတ်လေထွက်ပြီးပူခံရိုက်မှရိုက်မှတော့တန်အောင်ရိုက်မှာပေါ့ဖင်းမပူပါမမကြောက်ဖဲနဲ့အဲ့မှာခက်တဲ့ဒီနဲ့အဲ့လိုမျိုးတွေကော်ကဲလန်ကားပြီးရိုက်တဲ့ခါကျတော့ကိုယ်နဲ့ကွက်တိပြတ်သွားတာကိုယ့်ရဲ့နောက်က narration လေးကတအားဟိုမာထိမိတဲ့ခါကျတော့လူတွေအကုန်လုံးကနေပြီးတော့ကြည့်ရောရမ်းကြိုက်ကွာဟိုဘယ်လိုပဲဖြစ်ဖြစ်ဒါအခုဒီ event မှာပေါ့လေကန်ထူးတဲ့နော်ကန်ထူးမညီကိုမောင်နှမတွေလည်းဒါ good luck ဖြစ်သွားတာပေါ့ဘာလို့ဆိုတော့ new year မှာကန်ထူးရှင်ဖြစ်တာပေါ့ပြီးတော့နောက်တစ်ခါကျတော့ cherry ဦးကလည်းဒါနှစ်ပေါင်းများစွာအစဉ်ဒီဇိုင်းကိုနိုင်ရောင်းချပြီးတော့မှအောင်မြင်လာခဲ့တယ်ပြီးတော့ကုကြော်ဦးနဲ့လည်းလက်တွဲဘူးတယ်ချိဆက်ပြီးတော့လည်းဟာလာဒီထက်မကပို့ပြီးတော့မှနောက်နှစ်ပေါင်းများစွာတန်အောင်အောင်မြင်မှုတွေရပါစေလို့ဒါနှစ်သစ်မှာစုမုံကောင်းတောင်းစကားလေး cherry ဦးအတွက်ပြောပေးပါစေခင်ဗျာဟုတ်cherry u ကနေပြီးတော့มาဒီလိုမျိုး season လေးလုပ်ပြရအတွက်လည်းကျေးဇူးတင်တယ်ရသွားမဲ့ပိုင်ရှင်ဟိုပေါ့နော်ကန်ထူးရှင်အတွက်ကိုလည်းအရန်ကမှသူ့စားပို့ပြီးတော့မှကြိုပြီးတော့မှဝမ်းတာတယ်နှစ်သစ်မှာကိုကျော်ပြောတော့ပေါ့နှစ်သစ်မှာဒီလိုမျိုးကန်ထူးဖြစ်တဲ့အတွက်ကြောင့်မို့လို့သူကနှစ်စားတဲ့ကန်ကောင်းချင်းနေနဲ့စားပြီလေနော်အဲ့တော့အဲ့ကန်ထူးရှင်နဲ့အတူတခြားသူတွေအကုန်လုံးလည်းကန်ကောင်းချင်းနေများစွာပိုင်ဆိုင်ပါစေပြီးတော့ဒီလိုမျိုးပျော်ရွှင်မှုတွေကန်ကောင်းချင်းနေဖန်ဟိုယူဆောင်လာပေးတဲ့ဒီ cherry u ကလည်းရှေ့ဆက်ပြီးတော့မှဒီထက်ပို့ပြီးတော့အောင်မြင်မှုအထွန်းရှိခိုင်မြဲပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါမယ်